ဒီနေ့ကျွန်တော်တို့လေ့လာမှာတော့ယောရှမင်းအကြောင်းကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်ကျွန်တော်ရာဇဝင်ကျမ်းဒုတိယဆောင်ခန်းကြီး24မှာကျွန်တော်တို့တွေ့ရပါတယ်ယောရှမင်းကအာသလိဘုရင်မရဲ့တပ်ဖြတ်ခြင်းကနေလွတ်မြောက်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်သူက9နှစ်မှာနန်းတက်နော်9နှစ်သားလေးဘာမှလည်းမတိသေးဘူးဒါပေမဲ့သူ့ရဲ့ခမည်းတော်တို့သူ့ရဲ့ဦးကြီးတော်တို့မရှိတော့တဲ့အခါမှာသူကနန်းတက်ရတယ်နန်းတက်တဲ့အချိန်မှာသူက9နှစ်သားပဲရှိယေဘရောရဲ့ဥဆောင်မှုအောက်မှာသူကကြီးပြင်းပြီးတော့နန်းတော်ကြီးကိုယေဘရောကြီးယောယဒရဲ့ဥဆောင်မှုအောက်မှာသူကနိုင်ငံကြီးကိုထိန်းကိုရတယ်ဆိုတော့တွေ့ရအဲ့တော့သူကသူ့ရဲ့အမှုတန်းကာလကနှစ်ပေါင်း40လောက်တိုင်းပြည်ကိုသူကအုပ်ချုပ်ရအဲ့တော့သူ့ရဲ့အကြံပေးရဘူးလဲဆိုတော့ယေဘရောယောယဒဖြစ်ဒီယေဘရောကြီးအပြင်သူ့ရဲ့ကိုးကွယ်မှုတွေစီးကပ်မှုတွေသူ့ရဲ့အိမ်တော်ပြုခြင်းကအစဒီယေဘရောအားဖြင့်သူကလှုပ်ဆောင်သူ့မှာမိဖုရား2ယောက်ရှိတယ်ဒါလည်းယေဘရောကြီးစီစဉ်ပေးတဲ့အတိုင်းပဲသူကဆောင်ရွက်ရတယ်ဆိုတော့တွေ့ရယောရှမင်းကြီးကယေဘရောကြီးနဲ့အနေထိုင်သွားလာများတဲ့အခါမှာဗိမာန်တော်ပေါ်မှာသူကဝန်ထအရန်ထားတယ်ဗိမာန်တော်ရဲ့လိုအပ်ချက်တွေဗိမာန်တော်ကိုပြုပြင်ခြင်းတာတွေမွမ်းမံခြင်းတာတွေဒီအရာကသူ့စိတ်ဆန္ဒဖြစ်တဲ့အတွက်ကြောင့်ဗိမာန်တော်ပြုပြင်ဖို့ကိုသူ့လက်ထက်မှာကောင်းကောင်းမွန်မွန်သူလုပ်နိုင်တယ်အဲ့တော့ဗိမာန်တော်ပြုပြင်ဖို့ဆိုတော့ဘာလုပ်လဲဆိုတော့ယူရတိုင်းသူပြည်သားတွေကိုလိုအပ်တဲ့လူတော်ငွေတွေကောက်ခံပထမပိုင်းမှာတော့လူကတော့ပေးလူတဲ့လူကတော့နဲတာပေါ့နဲတော့သူတို့ပြုပြင်မွမ်းမံခြင်းလုပ်ငန်းတွေကမအောင်မြင်ဘူးဒါပေမဲ့နောက်ပိုင်းသူတို့ယေဘရောတွေနဲ့လေဝိတွေနဲ့ပေါင်းပြီးတော့အကြံဉာဏ်ယူပြီးတော့အများသဘောနဲ့လှုပ်ဆောင်တဲ့အခါမှာသူတို့ရဲ့အလူတော်ငွေကောက်ခံခြင်းတွေကပုံမိုပြီးတော့ပေးလူလာနိုင်တယ်ဒီပေးလူလာနိုင်တဲ့အပေါ်မှာလဲဗိမာန်တော်ရဲ့ပြုပြင်မွမ်းမံမှုတွေကိုအလုတ်သမားတွေကနေအစဉ်အကောင်းဆုံးပြုပြင်မွမ်းမံနိုင်အာသလိဘုရင်မကြီးလက်ထက်ကသူကရုပ်ထုတွေကိုကိုးကွယ်တဲ့အတွက်ကြောင့်ဗိမာန်တော်တွင်းမှာပျက်စီးယိုယွင်းတာတွေသူကဘာမှပြုပြင်ခဲ့တာမရှိဘူးယောရှမင်းလက်ထက်ကြမှာဒီဗိမာန်တော်အတွင်းမှာရှိတဲ့မွမ်းမံပြင်ဆင်မှုတွေကိုလှုပ်ဆောင်နိုင်တယ်ခုနကကောက်ခံရရှိတဲ့လူတွေကိုစနစ်တကျအသုံးပြုတယ်ပိုတဲ့ဟာကိုလည်းဗိမာန်တော်နဲ့ဆိုင်တဲ့ဒဇာပလာတွေမှာသူတို့သုံးတယ်ဆိုတော့တွေ့ရခုနကသူ့ကိုထိန်းချောင်းခဲ့တဲ့ယေဘရောကြီးယောယဒကတကယ်ကိုဖျားပေါ်မှာသစ္စာရှိတယ်တိုင်းပြည်ပေါ်မှာသစ္စာရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်လဲမိဖုရားအတာလိကိုသူနန်းချပြီးတော့ယောရှလေးကို9နှစ်နဲ့သူကနန်းတင်ခဲ့တာနော်တခြားသောကိုးကွယ်မှုတွေကိုစီးကပ်နေတဲ့ဘုရင်မကြီးအောက်မှာသူတို့မနေနိုင်ဘူးယောရှလေးကို9နှစ်နဲ့သူကနန်းတင်ခဲ့တယ်ဆိုတော့တွေ့ရအဲ့လိုပုဂ္ဂိုလ်ကြီးဆုံးသွားတဲ့အခါမှာသူ့ကိုဘယ်လိုတင်းကြိုလဲဆိုတော့ယူဒဘုရင်တွေရဲ့နော်အခမ်းအနားအာတုဘအခမ်းအနားတင်းကြိုမှုပုံစံတွေနဲ့ယေဘရောကြီးကိုတင်းကြိုခဲ့တယ်ဆိုတာကိုတွေ့ရအဲ့တော့ယောယဒနော်ယောရှမင်းလေးကိုဥဆောင်ပေးတယ်ခေါင်းကင်ပြီးတော့ဥရက်ပြုတ်ပေးတဲ့လူစုံမသွားတဲ့အခါမှာပထမပိုင်းမှာတော့ယောရှလေးကဖျားတရားမှာအားကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်သူ့ကိုဥဆောင်တဲ့လူကယေဘရောဖြစ်နေဒီယေဘရောကြီးလဲစုံအောင်သူကလမ်းလွဲကိုရောက်သွားအထင်းကိုမရှိတော့ဘူးဖျားအထုတွေနောက်ကိုလိုက်သွားတယ်ပြီးသွားတဲ့ခါမှာပရောဖက်တွေတတိပေးတယ်ပရောဖက်တွေတတိပေးတဲ့စကားကိုနားမဝင်တော့ပရောဖက်တွေတတိပေးတဲ့စကားနားမဝင်ဖျားကတကယ်လို့ယောရှကိုဘေးနားမှာရှိနေတဲ့ယူဒလူကြီးတွေကသူ့ကိုပေါ်တင်ပုံကန်လာကြ
ဒီနေ့ဖျားစကားနော် prophet စကားနားထောင်တဲ့အမှုရာမှာလက်တွေ့ခံစားရတယ်ဆိုတော့တွေ့ရနောက်တစ်ယောက်က prophet ဇာခရိယသွားရောက်ပြီးတော့တတိပေးဒီမမှန်တဲ့ကိုးကွယ်မှုတွေနော်ဒီရုပ်ထုတွေမကိုးကွယ်ဖို့ရန်အတွက်သွားတတိပေးတဲ့အခါယောရှလေးကနော်ဗိမာန်တော်ထဲမှာကြီးပြင်းလာတဲ့ပုဂ္ဂိုလ်ပဲဒါပေမဲ့ဘာပြောလဲဆိုတဲ့အခါလာပြောတဲ့ prophet ဇာခရိကိုကြောက်ခဲနဲ့ပေါက်တက်ခိုင်းကြောက်ခဲနဲ့ပေါက်တက်တယ်ဆိုတဲ့အဖြစ်ကတော်တော်လေးဣသရေလလူမျိုးမှာကြီးတဲ့အဖြစ်ဖြစ်ဒါပေမဲ့သူကကြောက်ခဲနဲ့ပေါက်တက်ခိုင်းတယ်ထို့အတွက်ကြောင့်ဖခင်ကသူ့ကိုဘာနောက်ထပ်လက်တွေ့လှုပ်ဆောင်လဲဆိုတော့ရှုရိစစ်တပ်ကိုလွှတ်လိုက်ပထမသူတို့အချင်းချင်းပဲနော် prophet စကားကိုနားမထောင်လို့ပုံကန်တယ်နောက်ဘက် prophet တပါးဇာခရိယသွားပြောတဲ့အခါမှာဇာခရိကိုကြောက်ခဲနဲ့ပေါက်တက်တဲ့အတွက်ကြောင့်ရှုရိစစ်တပ်တပါးသောသူတွေတိုင်းပြည်တွေကိုကျူးကျော်လာတယ်မူးမတ်တွေကိုတိုက်ခိုက်သူ့မှာအားကိုးစရာမရှိတော့သူကိုယ်တိုင်ထွက်ပြေးရတေလူမျောပါဖြစ်နေတဲ့အချိန်မှာသူ့ကျွန်တွေနဲ့လက်ထဲမှာသူ့ဘဝကိုဆုံးရှုံးရတယ်ဆိုတော့တွေ့ရအဲ့တော့သူ့ဘဝအသက်တာမှာဘယင်တွေနဲ့နော်ဒီယူဒဘယင်တွေရဲ့တင်းញိုင်းမှာတင်းကြိုခွင့်သူမရဘယင်တပါးတော့ဟုတ်တယ်တင်းကြိုခွင့်ကိုမရဘူးဆိုတော့တွေ့ရအဲ့တော့ဒီယောရှမင်းလေးရဲ့အသက်တာကိုကြည့်ခုနှစ်နှစ်နဲ့နန်းတက်လာခုနှစ်နှစ်နဲ့နန်းတက်လာတယ်သူ့ကိုဥဆောင်ပေးတာကယေဘရဟိတ်ဗိမာန်တော်ထဲမှာသူနေပြီးတော့ဒီခုနှစ်နှစ်လုံးကြီးပြင်းလာပြီးသွားတဲ့အခါမှာသူဘယင်ဖြစ်လာတော့လေယေဘရဟိတ်ကသူ့ကိုဥဆောင်ပေးအဲ့တော့သူ့ရဲ့ငယ်ရွယ်ချိန်သူလှုပ်ဆောင်ခဲ့တဲ့အရာဗိမာန်တော်မွမ်းမံခဲ့တဲ့အရာတွေဗိမာန်တော်ထဲမှာကြီးပြင်းခဲ့တဲ့အရာတွေဒါပေမဲ့သူ့ရဲ့နောက်ပိုင်းဖောက်ပြန်မှုတွေကတင်ပုံချီပလိုက်ဘာမှမရှိတော့ငါငယ်ငယ်တုန်းကတော့ Sunday School မပြတ်ဘူးเนาะဖះเจ้าမမှန်တက်တယ်ကျမ်းစာမမှန်ဖတ်တယ်အဲ့ဟိုအရင်တုန်းကအချိန်တဲ့ဒီနေ့အချိန်ကအရေးကြီးတယ်ဒီနေ့ပြီးသွားရင်လက်ပြန်ဘာမှမသိယောရှကအဲ့လိုအရင်တုန်းကတော့ဟုတ်တယ်သူဖះတရားနဲ့မွေ့လျော်တယ်သူ့ဘဝအသက်တာအလွန်မတန်မှကောင်းမြတ်ဒါမဲ့သူ့ရဲ့ဘဝနောက်ပိုင်းမှာသူကျူးလွန်ခဲ့တဲ့အဖြစ်တရားသူကောင်းတဲ့ဟာတွေအားလုံးကိုဖုံးမလိုက်ခဲ့ဘယင်းတင်ချိုင်းမှာတင်းကြိုခွင့်မရဘူးဒီနေ့ကျွန်တော်တို့အသက်တာအရင်တုန်းကဘလို့ကောင်းခဲ့ဒီနေ့ကောင်းဖို့အရေးကြီးနော်လွန်ခဲ့တဲ့နေ့ရက်တွေကဖះကိုဘလောက်ချစ်ခဲ့ဒီနေ့ဖះကိုချစ်ဖို့အရေးကြီးဒီအချိန်မှာပဲကျွန်တော်တို့ဘာဖြစ်သွားမလဲမသိလက်ပြန်နေဆိုတာကျွန်တော်တို့ဝေလာဝေးပဲအဲကြောင့်မို့ယောရှကအရင်တုန်းကတော့ဖះเจ้าထဲမှာမဟုတ်ဒီနေ့ကျွန်တော်တို့ဖះเจ้าထဲမှာရှိနေဖို့အလွန်တန်မှအရေးကြီးတယ်ဆိုတာကိုဖော်ပြတယ်ယောရှလေးကငယ်ရွယ်စဉ်အချိန်မှာယေဘရဟိတ်ကြီးအောက်မှာနေထိုင်တဲ့အခါမှာဗိမာန်တော်ပြုပြင်ဖို့ရန်အတွက်တွန်းအားပေးတယ်ဗိမာန်တော်ထဲမှာအလှူပန်နာလေးရောက်လာအောင်သူကနှိုးဆော်တိုက်တွန်းတဲ့မင်းကောင်းမင်းမြတ်ဖြစ်တဲ့ချိန်ကဒါပေမဲ့နောက်ဆုံးချိန်မှာအဲ့သူလှူထားတဲ့အရာတွေအားလုံးပါလဲဆိုပြန်ခွာပြီးတော့ရှုရိဘုရင်ကိုပေးလိုက်ရဘာကြောင့်ပေးတာလဲဆိုသူဖျားစကားကိုနားမထောင်ချစ်တော်ညီကိုမောင်မတို့ဒီနေ့ဒီကိုလှူထားတဲ့ဟာကိုကိုပြန်ခွာတယ်ဆိုတာတော့တော်တော်လေးစကလုံးကစိုးပါတယ်ဒါပေမဲ့ဖျားဘက်မှာမရှိတော့ဖျားကအကုန်နော်ဘာမှကျွန်တော်ကောင်းတဲ့စကလုံးကျွန်တော်ဖះเจ้าထဲမှာထားခဲ့မှာမဟုတ်အကုန်ပြန်ခွာသွားမှာပဲဖြစ်တယ်ဆိုတော့တွေ့ရဒီနေ့ယောရှရဲ့အသက်တာမှာအစကောင်းတယ်ပွဲသိမ်းမလောက်တမန်ကျမ်းစာထဲမှာပွဲသိမ်းလာတဲ့လူတယောက်ရှိတယ်အဲ့ဒါတခိုးလားဓမြလားတော့ဝေဝါးပဲကားတိုင်းပေါ်မှာတင်သက်ခံရတဲ့ပုံကိုနှစ်ယောက်ထဲကတစ်ယောက်သူအစမကောင်းဘူးနော်တခိုးလားဓမြလားသူများမိန်းမတွေဖြတ်စည်းခဲ့လားဘာလားအဲ့ဒါမသိဒါပေမဲ့သူ့ရဲ့နောက်ဆုံးချိန်မှာတ
ခင်ခရစ်တော်ဖတ်တွေ့တဲ့အခါမှာသခင်ခရစ်တော်ကအဲ့နေ့ပဲမင်းကငါနဲ့ပရတိတုပုံမှာရှိမယ်လို့ပြောတယ်အရင်အခြေအနေတွေကိုမကြည့်ဘူးဖေကဒီနေ့အခြေအနေကိုပဲဖေကကြည့်တယ်ဆိုတာကျွန်တော်တို့အသက်တာမှာတွေ့ရတယ်အဲကြောင့်မို့အစကောင်းဖို့ထက်နော်ပွဲသိမ်းလာအရင်ကြီးကြည့်ဒီနေ့ကျွန်တော်တို့နာမည်ကျော်လက်ဝိတ်ပွဲတွေပဲကြည့်ကြည့်တခါလေကြာရင်စိတ်ပြက်စရာပဲပွဲသိမ်းရဘာမှမဟုတ်တဲ့ဟာလေးတွေနဲ့ရှုံသွားတယ်နော်ကျွန်တော်တို့ဒီနေ့ကျွန်တော်တို့အသက်တာမှာလဲဘာမှမဟုတ်တဲ့ဟာလေးတွေနဲ့ကျွန်တော်တို့ရှုံသွားတယ်နော်ယုံကြည်ခြင်းတိုက်ပွဲမှာအရင်တော့ဘလောက်ယုံကြည်ပွဲသိမ်းမလိုက်ကျွန်တော်တို့အသက်တာကအလားလကားပဲဆိုတာကိုယောရှအသက်တာအဖြစ်ကျွန်တော်တို့တွေ့ရတယ်နှစ်ကောခန်းကြီး1ငယ်8မှာဘာပြောလဲဆိုငါတို့ဒီကိုပြုစုသောအရာကိုမပြောင်းမပြတ်စုံလင်သောအကျိုးကိုရမိကြောင်းသင်တို့ဒီကိုသတိပြု၍စောင့်ရှောက်ကြတော့ငါခရိယန်ဖြစ်တယ်အဲ့တိုင်းနေွားလို့မရဘူးခရိယန်တယောက်နဲ့ဆက်ဆိုင်တဲ့တွင်တင်မှုတွေခရိယန်တယောက်နဲ့ဆက်ဆိုင်တဲ့ဖျားခိုင်းစေထားတဲ့အရာတွေပေါ်မှာအသက်ရှင်မှုလို့ပြုစုဖို့လို့ဒီနေ့ငါခရိယန်ဖြစ်တယ်နောက်နေ့လောကကြီးကကျွန်တော်တို့ကိုညှဉ်းပန်းနှိပ်စက်ကျွန်တော်တို့ပျောက်လွင့်သွားတဲ့ယုံကြည်ခြင်းမျိုးမဖြစ်ရဘူးပုံမူပြီးတော့နှက်ဆိုင်သွားနဲ့တနေ့တစ်နေ့ပုံမူယုံကြည်နိုင်အောင်ဒီနေ့ကျွန်တော်တို့စူးစမ်းဖို့ရန်အတွက်လိုအပ်တယ်ဆိုတာကိုတွေ့ရနောက်ဘုရင်တစ်ပါးကတော့အာမဇိမင်းဖြစ်တယ်အာမဇိမင်းကခုနယောရှရဲ့သားယောရှနန်းတက်ဒီယောရှဆုံးသွားတော့သူနန်းတက်လာတဲ့အချိန်မှာသူ့ဖခင်ကိုတိုက်ပွဲထဲမှာလှုပ်ကြံလိုက်တဲ့လူတွေကိုသူကအရင်တပ်ဖြတ်ကလေးစားချီပြီးသွားတဲ့ခါမှာပြပရေးရအောင်အာယုံဆိုင်သူ့အချိန်မှာအေဒုံတိုင်းပြည်ကပုံကန်နေတဲ့အချိန်ဖြစ်တယ်ဒါပေမဲ့အဲ့ဟာအထက်ကိုသူကဘယ်လိုလဲဆိုသူ့အဖေကိုတတ်ခဲ့တဲ့လူသူအရင်ကလေးစားချီပြီးတော့မှအေဒုံနော်အေဒုံကိုသူတတ်ဖို့သူကစဉ်းစားတယ်ဆိုတော့တွေ့ရဒီအေဒုံလူမျိုးတွေကလည်းအမြဲတမ်းငြိမ်ဝါလိုက်ပြန်ထလိုက်တယ်မင်းကောင်းတစ်ပါးတက်လာရင်ဖခင်ရဲ့ကောင်းကြီးမင်္ဂလာနဲ့အဲ့လူမျိုးတွေကိုတိုက်ခိုက်နိုင်တယ်နော်အောင်မြင်နိုင်တယ်ဒါမဲ့ဒီဘယင်တစ်ပါးကဖခင်ရဲ့အလိုတော်နဲ့မညီတော်ဘူးဆိုဖခင်ကအဲ့ရှုရီတို့နော်ဒီအာမုံလူမျိုးတွေကိုပြန်ပြီးတော့သင်္ကန်းစာပေးဖို့ဖခင်ကအသုံးပြုတယ်ဆိုတော့တွေ့ရတယ်အဲ့တော့ဒီအာမုံလူမျိုးအေဒုံလူမျိုးတွေကိုတိုက်ခိုက်ဖို့ဘာလုပ်လဲဆိုအာမဇိကဣသရေလတပ်ကိုငှားရန်ကျွန်တော်တို့အရှိယဘုရင်တွေမှာဣသရေလနဲ့မပေါင်းဖို့ဖခင်ကအကြိမ်ကြိမ်သတိပေးတယ်။ဘာကြောင့်ဣသရေလနဲ့မပေါင်းရတာလဲ။ဣသရေလကဖခင်ရဲ့လူမျိုးတော်ပဲ။ဒါမဲ့ဒီအချိန်မှာနှစ်ချမ်းကွဲသွားပြီ။ယူဒကတစ်ပိုင်းဣသရေလကတစ်ပိုင်းဣသရေလကဘာကိုးကွယ်လဲဆိုတော့ဗိမာန်တော်မရှိဘူးကိုးကွယ်ဖို့မရှိတော့ရွှေနွားတငယ်ရုပ်ထုနှစ်ခုလုပ်ပြီးတော့ဗိမာန်တော်မှာထားပြီးတော့ကိုးကွယ်တခြားရုပ်ထုတွေကိုသူတို့ကိုးကွယ်တယ်ဒီဘက်မှာတော့ယေရုရှလင်ဗိမာန်တော်နဲ့နော်စစ်မှန်တဲ့ယေဘရဟိတ်တွေနဲ့ထာဝရဘုရားကိုကိုးကွယ်ဟိုမှာနွားတငယ်ရုပ်နဲ့ယေဘရဟိတ်အတုတွေနဲ့ကိုးကွယ်တဲ့အတွက်ကြောင့်ဘုရားသခင်ကယူဒလူမျိုးဣသရေလနဲ့မပေါင်းစေပေါင်းတဲ့အခါမှာဘယင်တွေခွေးပြေးဝက်ပြေးရတဲ့အဖြစ်အပျက်တွေအများကြီးတွေ့ရအဲ့တော့ဒီစစ်အင်အားရဖို့ငွေခွက်တစ်ထောင်နဲ့သူကလူငားတယ်နော်ဣသရေလတပ်ကိုငားတယ်အဲ့တော့ဖခင်ကသူ့လူလွတ်ပြီးမေးတာဗောမင်းဒီငွေတွေကိုအလကားသုံးရလားနော်ဒီငွေတွေနဲ့ငားမဲ့စားနော်ဖခင်ကိုအကူကြီးတောင်းပါလားသူကဘာပြန်ပြောလဲဆိုတဲ့ကောင်နှစ်ပေါက်တစ်ပေါက်ရိုက်ငွေကဖခင်ပြန်ပေးနိုင်ဒီနေ့ကျွန်တော်တို့အသက်တာငွေလိုရင်ဖခင်ကျွန်တော်တို့ကိုပေးမယ်လို့ယုံကြည်လားမယုံကြည်ဘူးလားယုံကြည်တယ်နော်ကျွန်တော်တို့ယုံကြည်တယ်ဒါပေမဲ့ကျွန်တော်တို့လောက်တာတလွဲကြီးဗျဥပမာမကောင်းတဲ့နေရာတနေရာကိုကျွန်တော်သွားမယ်တုံးလိုက်တယ်ဖခင်ငွေလိုရင်ပြန်ပေးနိုင်တယ်ဆိုတာဟုတ်
သူကအဲ့လိုဖြစ်နေတယ်ဖယားမကြိုက်တဲ့လူနဲ့သွားပေါင်းတယ်ငွေပေးလိုက်တယ်ဒီငွေပေးလိုက်လို့ပရောဖက်ကြီးကသွားပြီးတော့ပြောတယ်မင်းဘာကြောင့်ဒီလိုလူတွေနဲ့ပေါင်းပြီးငွေကိုပေးရတာလဲဖယားအဲ့ထက်များတဲ့ငွေသူ့ကိုပြန်ပေးတယ်တခါတည်းရကြရင်ကျွန်တော်တို့လည်းအဲ့တိုင်းပဲလူရတာမဟုတ်တာလုပ်နေတာဒါပေမဲ့ဖယားအကုန်တတ်နိုင်တယ်ဆိုတာကျွန်တော်နှုတ်ကတွေးကြော်ဒီနေ့ကျွန်တော်တို့လှုပ်တဲ့လှုပ်နဲ့ပြောတဲ့စကားကျွန်တော်တို့ချိန်ညှိဖို့ရအတွက်အရေးကြီးခုနကသူတတ်မတော်ငားလိုက်တဲ့အခါမှာအေတုံလူ1000ကိုသူတိုက်တပ်ပလိုက်အခြားလူတွေကိုသူဖမ်းလာအေတုံလူတွေဖမ်းလာပြီးတော့ဘာလုပ်လဲဆိုတဲ့အခါမှာကြောက်ကမ်းပါးမှာထားပြီးတော့အဲ့ဖမ်းလာတဲ့လူတွေအားလုံးကိုတွန်းချလိုက်လူတတ်တာဟိုတိုက်ပွဲမှာတေသွားတာတမျိုးလေဖမ်းလာပြီးတော့မှတတ်တယ်ဆိုတာဒါဟိုကျွန်တော်တို့ပြောရရင်တော့ဘယ်လိုကောင်းလဲမတရားတဲ့အလုပ်ပဲမကောင်းတဲ့အလုပ်ပဲမင်းကြီးတရားနဲ့မညီတဲ့အလုပ်ပဲလူအသက်ကိုမညာတာတဲ့သူတယောက်ဖြစ်စစ်တောက်ပန်းကိုဘလူးမှဥပဒေမဲ့တတ်လို့မရဒါပေမဲ့ဒီအာမစိမင်းကတော့ဘာလုပ်လဲဆိုကြောက်ကမ်းပါးမှာထားပြီးတော့အဲ့လူတွေအကုန်လုံးတွန်းချအာမစိမင်းကမင်းချင်းတရားနဲ့မညီတဲ့ပုဂ္ဂိုလ်တယောက်ဖြစ်နာမည်ကြီးလာတယ်မညာမတာရက်ဆက်စွာတပ်ဖြတ်တဲ့သူတယောက်အဖြစ်နာမည်ကြီးလာအဲ့တော့သူ့ရဲ့အဲ့လိုရက်ဆက်မှုတွေကဘာပြန်ခံစားရလဲဆိုတော့သူ့ရဲ့ယူရလူမျိုးတွေပြန်ခံစားရအေဗရိလူမျိုးတွေကနာကြီးတာပေါ့နော်သူတို့လူတွေလည်းတတ်သွားတယ်ဖမ်းသွားတဲ့လူကိုလည်းကြောက်ကမ်းပါမှတင်ပြီးတော့တွန်းချပြီးတတ်တယ်နာကြီးတဲ့ခါမှာဘာလုပ်လဲဆိုအေဗရိလူမျိုးတွေကယူရမြို့ကြီးတွေကိုစီးပြီးတော့အကုန်ပြတ်စီးပစ်တယ်စီးနေပြီးဖြိုပြတ်တယ်မီးရှို့ပစ်တယ်လူတွေကိုတတ်တယ်3000ကျော်လောက်ယူရလူမျိုးတွေတေချေပြတ်စီးတယ်ဆိုတော့တွေ့ရအာမစီရဲ့နောက်ဆုံးသူကြိုးကြီးဆုံးအပြစ်မှုကဘာလဲဆိုတဲ့အခါတစ်သားဖျားတွေကိုယူလာခုနကသူအေဒုံကိုတိုက်တဲ့အခါလူတွေဖမ်းတယ်တတ်တယ်အိုက်ကဖျားတွေယူလာပြီးတဲ့အခါမှာအနေကစားတင်ပြီးတော့ကိုးကွယ်စီကက်အဲ့ဒါကိုယပရောဟိတ်တစ်ပါးကလာပြီးတော့ထောက်ပြဒီဟာကဖျားရဲ့အလိုတော်နဲ့မညီဘူးဒီကိုးကွယ်မှုကမှားနေတယ်ငါယပရောဟိတ်တစ်ပါးလာထောက်ပြတဲ့အခါသူ့ပါဇက်ကဘာစကားထွက်လဲအသက်ဆက်ရှူခြင်းတဲ့ပါဇက်ပိတ်ထားပါဖျားပြောတဲ့စကားကိုလာပြောတဲ့သူရဲ့ပါဇက်ကိုပိတ်ခိုင်းတဲ့အထိသူ့မှာတဖြည်းဖြည်းနဲ့မိုက်တဲ့မိုက်ဆိုးတဲ့ဆိုးလာတယ်ဆိုတော့တွေ့ရတယ်အဲ့ဒါနဲ့ဖယားကသူ့ကိုဘလို့ပြင်ဆင်ပေးလဲဆိုတဲ့အခါမှာစစ်ပွဲတစ်ပွဲကိုပြင်ဆင်ပြီးသူတိုက်ရမယ့်လူကဣသရေလလူမျိုးနဲ့သူနဲ့စစ်ခင်းအဲ့စစ်ပွဲမှာဣသရေလဆိုတာဖယားကိုကိုးကွယ်တာမဟုတ်တော့နော်ဒါပေမဲ့ဒီဘက်မှာယေရုရှလင်ဗိမာန်ရှိတယ်ယဘရောဟိတ်စစ်မှန်တဲ့ယဘရောဟိတ်တွေရှိဒါပေမဲ့အဲ့ပွဲမှာ तू ကအဆက်ကွဲစွာနဲ့စစ်ရှုံးတာမှာရိုးရိုးရှုံးတာမဟုတ်အဆက်တကွဲနဲ့ကိုစစ်ရှုံးရဘာကြောင့်လဲဆိုတော့ဖယားလာပြောခိုင်းတဲ့သူတွေရဲ့စကားနားမထောင်လို့ဖြစ်တယ်အဲ့တော့ तू ဘာလုပ်ရလဲယေရုရှလင်မြို့ကြီးတဲကနေ तू ထွက်ပြေးရတယ်ယေရုရှလင်မြို့ကြီးဖြတ်စည်းခြင်းကိုခံရတယ်ဗိမာန်တော်ကြီးနော်ယူဒလူမျိုးတွေတန်ဖိုးထားဆုံးအရာကဗိမာန်တော်ပဲဖြတ်စည်းခြင်းကိုခံရသူ့အသက်ကိုဖတ်နဲ့ထုတ်ပြီးတော့ထွက်ပြေးရတယ်လာခိရှာဆိုတဲ့ရွာမှာသူ့ကိုဖမ်းဆီးပြီးတော့ခေါင်းဖြတ်တတ်ခံရအလုံးမတန်မှရက်ဆက်မှုတွေနဲ့မညာတာမှုတွေနဲ့လူတက်မှုတွေမျိုးကိုကျူးလွန်တဲ့အာခစီမင်းရဲ့ဘဝဏိကုံကခေါင်းဖြတ်အသက်ခံရတယ်စစ်ရှုံးတယ်သူတို့တန်ဖိုးထားတဲ့ဗိမာန်တော်ကြီးဖြတ်စည်းခြင်းကိုခံရတယ်
ဒီဘရင်ရဲ့အတ္တတာမှာတော့ကျွန်တော်တို့ဘာတွေ့လဲဆိုတော့ဖယားထက်နော်သူ့ရဲ့ငွေကြေးနဲ့သူအောင်မြင်ခြင်းကိုသူရှာနော်ငွေကြေးပေးပြီးတော့လူငားတယ်ဖယားကမဟုတ်ဘူးအဲ့လိုမလုံးမဟုတ်ဘူးနော်သူလူကိုငွေနဲ့ရှာဖယားရှိမှသူမတောင်းပြီးသွားတဲ့အခါမှာသူလွဲမားတဲ့ကိုးကွယ်မှုတွေကိုထောက်ပြတဲ့အခါမှာသူလက်မခံထို့အတွက်ကြောင့်ဖယားကသူ့ရက်ဆက်သူလှုပ်ခဲ့တဲ့အကြောင်းနဲ့သူရုပ်ခဲ့တဲ့ကံအတိုင်းနဲ့သူခေါင်းဖြတ်အသက်ခံရတယ်ဆိုတာတွေ့ရချစ်တော်ညီကိုမောင်တို့ဒီနေ့ကျွန်တော်တို့ဘဝအသက်တာထို့မင်းနှစ်ဦးအားဖြင့်ကျွန်တော်တို့သင်ခန်းစာယူဖို့ရန်အတွက်ဖြစ်ပါတယ်ပထမတစ်ယောက်ကတော့ကျွန်တော်တို့အစကောင်းခဲ့ပေမဲ့အနှောင်းမတေချာခဲ့တဲ့ပုဂ္ဂိုလ်ငါပွဲသိမ်းမကောင်းရင်ဘာမှလုပ်လို့မရဘူး10တန်းကိုတစ်နှစ်လုံးတက်ခဲ့ရက်ပြည့်တရက်မှမပြတ်ဘူးစာလဲတန်းထဲမှာအတော်ဆုံးပဲဒါမဲ့နောက်ဆုံးဆောင်ဝဲကိုမဖြေလို့မရဘူးနောက်ဆုံးဆောင်ဝဲဖြေမှကျွန်တော်တို့အောင်မြင်ခြင်းကိုရဒီနေ့ကျွန်တော်တို့အရောက်စီတိုင်းလဲဖယားကဒီနေ့ကျွန်တော်တို့ကိုစကားပြောတယ်လွန်ခဲ့တဲ့ချိန်မှာဖြစ်ခဲ့တာနော်ကျူးလွန်ခဲ့တာမှားတာတွေထက်ဒီနေ့ဖယားဘက်မှာဖယားကိုဘလောက်ချစ်လဲဆိုတဲ့အရာနဲ့ကျွန်တော်တို့ပြဖို့ရင်အတွက်လိုအပ်ပါတယ်ဒီနေ့အာကစီမင်းမှာတော့ကျွန်တော်တို့တခါတည်းမှာတုံးတက်ဖယားအရာအလုံးကိုတတ်နိုင်ဖယားအရာအလုံးကိုပေးနိုင်ဒါပေမဲ့ကျွန်တော်တို့အတ္တတာဖယားပေးလို့ပေးရလောက်အောင်မဟုတ်ရင်ဖယားမပေးဘူးကောင်းကြီးမင်္ဂလာမခံစားရအောင်ဒီနေ့ကျွန်တော်တို့ပြောတဲ့အရာနဲ့ကျွန်တော်တို့လုပ်တဲ့အရာတစ်ထပ်သေးကြဘူးဖယားအကုန်လုံးကိုပေးနိုင်ခုနအာမစီကနော်အခွက်တစ်ထောင်စင်းရဲသားတွေဝေပေးလိုက်ပါလားနော်သူ့တိုင်းပြည်ထဲမှာတုံးလိုက်ပါဖယားက1000ပြန်ပေးနိုင်ဒါမဲ့ तू ပေးလိုက်တဲ့1000ကစစ်တိုက်ဖို့ဖယားမကြိုက်နဲ့တတ်တဲ့လူတွေရှိကစစ်သားကိုငှားချစ်တော်ညီကိုမောင်မောင်ဒီနေ့ဖယားအရာအလုံးတတ်နိုင်ဖယားအရာအလုံးပေးနိုင်ဒါမဲ့သူ့ရဲ့အလိုတော်နဲ့ညီတော့ပိုကောင်းတာပေါ့ကျွန်တော်တို့ဘဝအသက်တာဖယားရဲ့အလိုတော်နဲ့ညီလိုက်လျှောက်အသက်ရှင်ဖို့ရန်အတွက်ခွန်အားပေးတိုက်တွန်းလိုပါတယ်။ကျမ်းနာသူရောက်စီတိုင်းကိုဖျားတင်ကောင်းကြီးပေးပါစေ။